တချို့ကြတော့လေအကိုရဲဟိုညီမဆိုပုံလေးပြောလို့ရှိရင်ဒါ market ထဲမှာဈေးများရယ်ဆိုပြီးတော့ဒါအကုန်လုံးလဲပြောကြရပါတော့နော် manager ကြဈေးဆိုတာအထက်ကို quality ကိုတခုထိန်းနေပြီးတော့ညီကြီးပြန်ပေးရဲ service ညီကြီးရဲ့ team ပြီးတော့ညီကြီးပြန်လုပ်တဲ့အားကညီကြီးကအဲ့လိုမျိုးပတ်စံနဲ့ blind demo ဖြစ်လိုက်တာမဟုတ်ဘူးညီကြီးဘက်ကပြန်ပြီးပေးရဲ service တွေအများကြီးရှိရယ် manager brand တခုနဲ့လုပ်လို့ရှိရင်အမြဲရည်ရှိပဲမြင်ပြောမှန်းမိလို့တယ်ပေါ့နော်။အဲ brand ကနေကြီးစီတာပြီးတော့ကြော်ညာလေးတစ်ခုလောက်ရိုက်ချင်တယ်။ဒီနာမည်လေးတစ်ခုလောက်တောင်းနေဆိုနေကြီးလည်းမလုပ်ပေးချင်ဘူး။အဲ့လိုမျိုးဖြစ်နေနေကြီး तू ပစ္စည်းလက်ကိုတကယ်ချိုက်တယ်တကယ်တောင်းနေဆိုလို့နေကြီးရည်ရှည်သွားတာပဲများ။အဲ့နေကြီးနဲ့ relationship ကောင်းတဲ့ brand ကြီးအများကြီးရှိတယ်။သူ့တောင်းညာတစ်ခါကြလို့ရှိရင်ဒီလိုမျိုးအာနေကြီးဦးကိုချစ်လို့မဟုတ်ဖဲနဲ့ပေါ့နော်။ဒါသူနာမည်ကြီးနေလို့ဆိုပြီးနာမည်တစ်ခုတုံးမဲ့ project တွေလည်းအများကြီးလာပွေးအဲ့လိုမျိုးဆိုလို့ရှိရင်ညီကြ cancel လုပ်တယ် cancel လုပ်ပေးမှလည်းသူတို့ဘက်ကကြတော့တစ်ခါကျနားမလဲပေါ့နော်နားမလဲညီကြညီကြီးမလုပ်ချင်ဘူးလို့ညီကြီးပြောတယ်အဲ့တော့သူကမဟုတ်ဘူးဘလောက်လိုချင်လို့လဲပေးမယ်ဆိုတဲ့အချိန်မှာကျတော့အဲ့အဆင်မပြေဘူးပေါ့နော်အဲ့ကြဒီမြန်မာပြည်မှာနေညီကြီးတငယ်ချင်းတွေ blogger ချင်းမှာလည်းဒီလိုမျိုးပြဿနာလေးကြုံတွေ့နေရတယ်ညီကြီးကကြာပို့ဆိုတာပေါ့နော်ကိုက review မြင်ပေးနေတဲ့တွေဖြစ်တဲ့အတွက်ညီကြီးကလိုမျိုး sponsor post တွေကြော်ညာဝင်နေချိန်မှာကိုမလုပ်ချင်လို့ရှိရင်မလုပ်တာအကောင်းဆုံးပဲမဟုတ်လို့ရှိရင်ကြာလာလို့ရှိရင်ကြာတော့ပြိသက်ရဲ့ယုံကြည်မှုရမှာမဟုတ်တော့လေအဲ့ဒီကြီးအဲ့တော့လည်းတော့အဲ့ project တခုမှနေကြီးလို့တောက်စီတောက်စာလေးဖြစ်သွားလို့နေကြီးအဲ့လိုလေးတင်လိုက်တာပါအာဒါပေမဲ့ကြားထဲမှာဝေဖန်တဲ့သူတွေလည်းရှိရဲအာထောက်ခံတဲ့သူတွေလည်းရှိရဲဝေဖန်တဲ့သူတွေဆိုလို့ရှိရင်လည်းအာဘယ်လောက်ပတ်စံအရင်မှတ်တာလို့ပေါ့နော်ဘာဖြစ်လို့ပေါ့နော်ထောက်ခံတဲ့သူတွေကြားလည်းသူတို့နားလည်းသူတို့မှလည်းအဲ့လိုမျိုးကြုံတွေ့နေရပြဿနာလေးရှိရဲဆိုရင်တငယ်ချင်းတွေလည်းပြောရပေါ့နော်အဲ့တော့ဒါနေကြီးရဲ့ဒီရင်ထဲကခန်းစားချက်လေးတခုရှိလိုက်တာပါကြီးကြီးရဲ့လူပညာကြီးကပုံမှန်သွားနေရတယ်ဒါမျိုး contact တက်တဲ့မျိုးရှိရတာအာညီကျရုပ်ရှင်ရိုက်တာရပါရောညီကြီးပုံမှန်ပဲသွားတယ်ဘာလို့ဆိုတော့ကိုကိုရိုင်းကဒီနယ်ပယ်မှာကျွမ်းကျင်နေသူလို့လဲကိုကိုရိုင်းလဲတတ်မှတ်ထားမှာပေါ့ပြီးတော့ကိုကျိုင်းမှလည်းကိုရိုက်တယ်ညီကြီးတို့ကရွေးချယ်ကြလဲရှိသလိုဟိုပေါ့ဘယ်လိုပြောမလဲမင်းသမီးတွေမရှိလို့ဆိုပြီးညီကြီးဈေးတွေလည်းအဲ့လိုမတင်တာရုပ်ရှင်ဘက်ကညီကြီးလုံးဝအဲ့လိုမျိုးမလုပ်ဘူးညီကြီး professional တိုင်းပဲသွားတယ်ဒါပေမဲ့ဒီဘက်ပေါ့နော်အာဒီ blogging ဘိုင်းနေအာဒီလိုမျိုးပွဲတက်တွေကကြာညီကြီးတီချာလေးတက်တက်မှတ်မှတ်ထားတယ်ဘာလို့ဆိုတော့ညီကြီး manager ဆိုခုနှစ်ယောက်ရှိရယ်ညီကြီးမှ team တစ်ခုလုံးရှိရယ်ညီကြီးက team တစ်ခုလုံးကိုညီကြီးကအရှင်းအနေပဲဥဆောင်လမ်းပြလုပ်နေရဖြစ်တဲ့အတွက်တခုတိုင်မလို့ရှိရင်ညီကြီးကဒီ team နဲ့ပဲတိုင်မနေပေါ့နော်အဲ့ကြောင့်ဒီဈေးစကားဖြစ်လိုက်ပါတယ်ဆိုလို့ရှိရင်ညီကြီးဘယ်တော့မှရှေ့ရမထွက်ဘူးဘာလို့ဆိုတော့ဒါညီကြီး professional လုပ်လို့နေရတယ်နိုင်ငံခြားမှာဆိုလို့ရှိရင်လည်းအကုန်လုံး agent တွေနဲ့ပဲလုပ်လို့တာညီကြီးနိုင်ငံမှာကြာဒီလိုမျိုးမရှိသေးတဲ့အတွက်ညီကြီး manager ရေပဲအများအားရှေ့ဆောင်လမ်းပြထားတယ်သူတို့သွားခြင်းနဲ့ဈေးသူတို့သွားခြင်းနဲ့လမ်းကြောင်း manager နောက်ကလိုက်တယ်မွေရတော့ဘာသူဆိုမှတ်မှာပဲကိုယ်စီးပွားရေးလုပ်နေရလေညီကြီးကဟိုမိသားစုလောင်ရိတ်ကနေလွတ်သွားတာဒီ beauty blogger ဆက်လုပ်တဲ့နေရာစာပဲညီကြီးလောင်ရိတ်ကလွတ်သွားတာပေါ့နော်အဲ့တော့ကိုသွားချင်တဲ့ quality ကိုလုပ်နေရဲ့အလို့ကိုညီကြီးတမှုထားရဲ့ညီကြီးသွားရဲ့တချို့ကလည်းပြောကြရဲ့ဟိုသူကြော်ညာရဲ့ဟာကိုလည်းပတ်ဆံရလို့ကြော်ညာပေါ့နော်ညီကြီးနဲ့လှုပ်လှုပ်နေတဲ့ brand တွေလည်းတည်ပါရဲ့ညီကြီးပြောလို့လို့ကြိုက်လို့လို့ရေးလိုက်တဲ့ review တွေ blog စီအများကြီးရှိရယ်ဒါပေမဲ့ဒါယူနေကြပတ်စံရလို့ရေးရပါပတ်စံရလို့ရေးပါတယ်လို့လည်းညီကြီးရေးစရာအကြောင်းမရှိဘူးတေချာတကူကညီကြီးရဲ့ပစ္စည်းညီကြီးသုံးတဲ့ပစ္စည်းကိုလည်းညီကြီးကိုယ်တိုင်ကြိုက်လို့သုံးတာဒါကညီကြီးရဲ့ခံယူချက်ပဲပေါ့နော်ဒီနောက်မှာငွေပါလို့ရငွေမပါလို့တချို့ကြလည်းသူရေးသမျှကောင်းလို့တော့ပတ်စံရလို့ရေးရပါပေါ့နော်ညီကြလိုမျိုးတွေအမှားနေလို့ညီကြီးပြောချင်တယ်အဲတေချာတကူကညီကြီးကြိုက်တာကိုညီကြီးသုံးတယ်ညီကြီးပြောချင်မှလည်းပြောတယ်ညီကြီးမပြောချင်လည်းလုံးဝမပြောဘူးဒါကညီကြီးကိုသွားနေတဲ့ဒါ personalinfluencer social influencer ဖြစ်နေတဲ့အတွက်ကိုယ့်ရဲ့ personal blog ကိုကိုကအဲ့လိုမျိုး quality နဲ့ပဲထိန်းတယ်။ဒါပေမဲ့ဒါကနေကြီး full time career လေ။နေကြီးတရားနေပတ်စံမရှိလို့နေကြီးဒီပတ်စံတွေဖက်နဲ့တွေပဲနားတော့မရပါဘူးလေ။နေကြီးဖေမျိုးလည်းနေကြီးကပတ်စံလည်းတောင်းနေရောမှာမဟုတ်ဘူး။ကိုယ့်ရဲ့ full time career ဖြစ်တဲ့အတွက်ကိုယ့်ရဲ့စီးပွားရေးဘယ်လိုမျိုး expand လုပ်မလဲ။ကိုတိုင်းကရောဒီကိုနေနေတဲ့ industry မှာကိုအကောင်းဆုံးဖြစ်အောင်ဘယ်လိုမျိုးနေမလဲ။အလုပ်လုပ်တဲ့အခါမှာလည်းဘယ်လိုအကောင်းဆုံးဖြစ်အောင်လုပ်မလဲနေကြီးစူးစမ်းရယ်။အဲ့အတွက်နေကြီးနေနဲ့တာယာတန်းကြီးရိုက်လို့နေကြီးထင်တယ်။အခုထိနေကြီးမသုံးမဲ့နဲ့နေကြီးမကြော်ညာဘူး။ဘာဆိုတာနေကြီးရဲ့ quality တခုထိနေလို့နေကြီးမှတ်ယူထားတယ်။ချစ်ကြလည်း review မလိုချင်ဘူး။အာဒီလိုပေါ့နော် skin care ဆိုပို့ဆိုရယ် review မလိုရရင်ဒီတိုင်းဝင်သုံးဝင်ရိုက်လိုက်ပေါ့နော်ရိုက်ပြီးပြောစင်နေကြီးလုံးဝလက်မခံဘူး။ဘာလို့ကျော်ကိုက blogger လားဆိုတော့မဟုတ်ရှင်ပရိသတ်ကသူကမင်းမင်းမလိုကြော်ညာလား beauty blogger မလို review ပေးရလားဆိုရှုပ်ကုန်ပါဆိုလည်းညီအစားရဒါနေကြီးသွားရဲ line ကိုပဲနေကြီးသွားရဲပေါ့နော်။ဒါကြောင့်လည်းရမ်းခက်တယ်ဘာလို့ကျော်ဟိုပရိသတ်တွေအမြင်မှအဲ့လိုထင်ပါလဲဆိုရယ်အဲ့ကြောင့်နေကြီးဒီတိုင်းမှဆိုလို့ရှိရင်ညီအလုံးမလို့တဲ့ project တွေလည်းအများကြီးပဲနေကြီးတကယ်ကိုကောင်းတဲ့ဟာဆိုလို့ရှိရင်နေကြီးပတ်စံမီယူပဲလုပ်ပေးလိုက်တာလည်းအများကြီးပဲပေါ့နော်မန်နေဂျာ quality တခုကနေကြီးတုံးတဲ့ PC ဝင်နေကြီး review ပေးရဲ main clip ဖြစ်တဲ့အတွက်အခုလိုမျိုးရုပ်ရှင်မင်းသမီးဖြစ်လာတဲ့အချိန်မှာလည်းနေကြီးကြော်ညာရေးဆိုလို့ရှိရင်အထူးသဖြင့်ဒီလို cosmetic skin care ဆိုနေကြီးမသုံးမဲနဲ့နေကြီးမရိုက်ဘူးပေါ့နော်ဒါပေမဲ့တခြား products တွေဆိုလို့ရှိရင်တော့နေကြီးတို့ကအဆင်ပြေလို့ရှိရင်တော့နေကြီးရိုက်ပါတယ်ဟုတ်